ဒီကိစ္စမှာပေါ့နော်ဒါ KIA ကနေပြီးတော့မအောက်ခြေအဆင့်ဟာပုံမူးတွေပါပေါ့ပတ်သက်နေတာမျိုးရှိပါတယ်1988နောက်ပိုင်းမှာဖြစ်လာခဲ့တဲ့နော်ဒီပါချောင်းအရေးခင်ဒီလက်ရှိဒီတိုင်းပဲပြီးသွားပါတယ်နှစ်ပေါင်းဟုတ်လား30ကျော်ကြာတဲ့အထိနှစ်နာတဲ့သူတွေကနှစ်နာသွားကြတယ်ဘယ်သူများကျွန်တော်တို့အရေးယူနိုင်ခဲ့ကြလဲစီရင်နိုင်ခဲ့ကြလဲကျွန်တော်တို့ကဒီနေ့လောက်ရတဲ့ရည်ရွယ်ချက်ကတော့ဟိုကခုနကလိုပဲရှင်းပါတယ်ရှင်းပါတာအကုန်လုံးလည်းပြောခဲ့ကြပါဘူးเนาะတရားဟိုဝင်လင်းမြင်တာတဲ့တရားစီရင်ရေးတစ်ခုဖြစ်လာဖို့ရယ်ပြီးတော့ဒီတော်လိုင်းသမားတွေအားလုံးပေါ့เนาะတရားမျှတမှုတစ်ခုเนาะဥပမာဒီလိုမျိုးဟိုဆွတ်ဆဲခံရတယ်တခုခုဘယ်ပြောမလဲဘာတက်တည်ထောက်တာခိုင်လုံဒီဖြစ်စေမခိုင်လုံဒီဖြစ်စေပေါ့เนาะဆွတ်ဆဲခံရတဲ့အကြောင်းအရာတစ်ခုပေါ့ပတ်သက်ပြီးတော့ဒီလူတရားဟိုပြစ်မှုကျူးလွန်တယ်ဆိုပြီးတော့သတ်မှတ်ခံရတယ်ပေါ့เนาะဒီလိုအကြောင်းအရာတွေရဲ့နောက်မှာဒါကဒီတော်လိုင်းတရားပါပေါ့နော်ပြည်သူ့ဆန္ဒသဘောထားရင်နောက်ပြီးတော့ပွင့်လင်းမြင်တာမျိုးဒါတွေအရေးကြီးလို့ဒါကျွန်တော်တို့ကယူဆပါတယ်ပြည်သူကဘယ်လိုပြောမလဲအနာအနေနာချင်းမရှိပဲနဲ့ပေါ့နော်ဒီလူပြည်သူကဒီလိုမျိုးလုံးခွင့်ပေးမထားပဲနဲ့ဒါမျိုးလုပ်တဲ့အစင်လာတွေကဒါဒီမှနေဟိုရက်တင်ပြီးလို့လည်းထင်ပါတယ်ဒီလိုမျိုးဖြစ်ရတွေကိုထပ်မံမဖြစ်လာဘူးရင်ဒါနောက်ပြီးတော့ဒီလက်ရှိဖြစ်ပေါ်နေတဲ့ဒီလိုမျိုးပြည်ပခါတွေပေါ့နော်ဒီရတွေအကုန်လုံးတားဆီးနိုင်မှုတို့ကဒီပြဿနာတစ်ခုကဒါဆန္ဒမှုနာတခုဖြစ်လာမယ်လို့လည်းဒါကျွန်တော်တို့ယူဆပါတယ်ဒါကြောင့်မို့လဲဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲလုံးဝလက်လျှော့မသွားဘဲနဲ့ပေါ့နော်ဒီကိစ္စကိုဟိုအားလုံးကမေးမေးပြပြဖြစ်မသွားဘဲနဲ့ပေါ့နော်ဒီလိုမျိုးဆက်ပြီးတော့တောင်းဆိုနေကြတာဖြစ်ပါတယ်ဒီတောင်းဆိုနေရခြင်းနောက်ပဲမှာလဲဒါဒီဟိုဘယ်လိုပြောမလဲအခုဖန်ဆီးထားတဲ့ဟိုအဖွဲ့အားဒါဗန်ဆန်ဟိုကျွတ်ပြောင်းချအဖွဲ့ဖြစ်နေလို့လည်းမဟုတ်ဘူးတခြားသောအဖွဲ့တွေဖြစ်နေတယ်ဆိုရင်လည်းဒါကျွန်တော်တို့ပြောရမှာပဲပေါ့နော်ဟိုတခြားမြေပြင်တော်လိုင်းအဖွဲ့တွေဖြစ်နေတဲ့ပြဿနာတွေတော့ဒါကျွန်တော်တို့ဝင်ပါမှာမဟုတ်ဘူးအခုကတော့ဒါ CDM ဘူကြီးတယောက်လည်းဖြစ်တဲ့အတွက်ကျွန်တော်တို့ CDM တိုင်ဝိုင်းတစ်ခုအနေနဲ့ပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့တရားမျှတမှုတစ်ခုကိုဝိုင်းပြီးတော့တောင်းဆိုကြတာဖြစ်ပါတယ်ဒီအပေါ်မှာဒါပို့ဝေးရချက်ချင်းမုံညင်းနေလည်းဒါကျွန်တော်တို့လုံးဝမရှိပါဘူးဒီကိုဆိုင်ကွန်ဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ CRM စပြီးတော့အစောပိုင်းဝင်ငယ်ကလေးကဒါတိခဲ့ပါတယ်အတိခဲ့ပါတယ်စကားလည်းပြောပူတယ်ပေါ့နော်ဒါဒီလိုမျိုးဟိုခင်မင်းနဲ့အတိုင်းအတာတူရှိခဲ့ပါတယ်ဒါပေမဲ့လက်ရှိအချိန်မှာဒါသူအနေနဲ့ပေါ့နော်သူအနေနဲ့မှာရင်ထားတယ်တချို့ຢာရင်အပေါ်ဟိုမှာရင်ကျူးလွန်ထားတယ်ဒီရှိရှိတယ်ဆိုရင်တော့မှာပဲဒီလိုမျိုးစုံစမ်းစစ်ဆေးတွေ့ရှိခဲ့တယ်လို့ရှိရင်ဒါကဘယ်လိုပြောမလဲသူကိုထပ်တင်တဲ့အပြစ်ဒဏ်သူကိုထပ်တင်တဲ့တရားစီရင်ဒါလုံးရမယ်လို့လည်းဒါကျွန်တော်တို့ကဟောလက်ခံထားပါတယ်ဒါဒီပုံမှာကျွန်တော်တို့ကဟိုဖြစ်ချင်တာတစ်ခုကတော့သူကိုကျူးလွန်နေဆိုတဲ့အကြောင်းအရာတွေအကုန်လုံးကပွင့်လင်းမြင့်တောင်းမှုရှိဖို့လိုတယ်သူရဲ့ပြန်လဲခြေပါခုခံခြေပါဝင်လဲဒါရှိဖို့လိုတယ်ပေါ့နော်ဒါတွေမရှိဘဲနဲ့ဒါတစ်ဖက်သက်ဆွဆွချက်တွေနဲ့တော့ရည်ရွယ်တာမျိုးတော့ဒါကျွန်တော်တို့ကဟိုလက်မခံနိုင်ဘူးပေါ့နော်ဒါကြောင့်မလို့ဟိုအခုလိုမျိုးဟိုဘယ်လိုပြောမလဲတရားမျှတမှုတစ်ခုကိုဖော်ဆောင်ဖို့အတွက်ဒါကော်မတီဖွဲ့ပြီးတော့ဒါပြည်သူကိုတည်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဆိုတော့အခုဒီဘွေးဆိုင်ကိုအပါဝင်ပေါ့နော်ရဲဘော်ခုနှစ်ဦးဟာဒီ KIA နေမြန်မာရှိတဲ့နော်တာဝန်ရှိသူတဦးစီကိုသတင်းပို့ပြီးတော့မှသွာလာခဲ့တာဖြစ်သွားတယ်ဆိုတော့အဲ့လိုသွာလာရင်းနဲ့မှဒီလိုအခုလိုမျိုးဖြစ်သွားတယ်ဆိုတော့ဒီလိုဖြစ်တဲ့အပေါ်မှာဒီတရားမျှတစွာပို့စီဇန်ပေးဖို့အတွက်ကိုတောင်းဆိုတဲ့အခါမှာအခက်အခဲတွေအများကြီးရှိနေတာတွေ့ရပါတယ်တစ်ဖက်ဒီဒေါ်လာရဲ့ဦးဆောင်အဖွဲ့ကြီးဖြစ်တဲ့ဒီ NGC မှာလည်းအကန့်အသတ်တွေရှိနေတယ်နောက်တစ်ခါဒီ KIA ကိုစီမှာလဲတခြားသောအကန့်အသတ်တွေရှိနေတာမျိုးတွေ့ရပါတယ်ဆိုတော့ဒီအကန့်အသတ်တွေဒီဘာကြောင့်ဖြစ်နေရသလဲဆိုတော့ဘာကြောင့်ဖြစ်နေရသလဲဆိုလို့ရှင်တော့ကျွန်တော်တို့ဒီချိန်မှာထုတ်ပေါ်ပြောဖို့ခက်တယ်ပေါ့နော်တခြားသောဖုံးကွယ်မှုတွေကြောင့်လည်းဖြစ်နိုင်ပါတယ်အဲတော့နောက်တစ်ခုဖြစ်နိုင်မှုကတော့တရားမျှတမှုအပေါ်မှာတရားမျှတတဲ့ဆေးကိုတွားနေတာဟုတ်မဟုတ်ဆိုတာမျိုးတဲ့ကျွန်တော်မေးခွန်းထုတ်เสียရပေါ့ဟုတ်ဆိုတော့ကျွန်တော်တို့နိုင်ငံဒီဘယ်လမ်းကိုလျှောက်နေတယ်လဲတရားမျှတမှုရှိတဲ့လမ်းကိုလျှောက်နေရဆိုရင်ဒါဒီကျွန်တော်တို့သွားကျင်တဲ့စနစ်ဟာဒီဥဆောင်အဖွဲ့စည်းတွေမှာမဟုတ်ဖယ်နဲ့ကျွန်တော်နိုင်ငံသားအားလုံးရဲ့တာဝန်လည်းဖြစ်ပါတယ်ဆိုကျွန်တော်ဒီလိုခံယူပြီးတော့လဲကျွန်တော်တို့တွေဟာဒီတရားမျှတမှုမရှိတဲ့အဖွဲ့စည်းကနေကြောခိုင်းခဲ့ကြတယ်နောက်တစ်ခါတရားမျှတမှုရှိတဲ့ဘက်မှာတာဝန်ထမ်းဆောင်ကြဖို့တရားမျှတမှုရှိတဲ့ဘက်မှာရက်ကြဖို့ဆိုပြီးကျွန်တော်တို့ကိုယ်တိုင်ဒါတိုက်တွန်းနှိုးဆော်ခဲ့ကြတဲ့သူတွေဖြစ်ပါတယ်ဒီအချိန်မှာကျွန်တော်တို့ဘာကိုဆက်ပြီးတော့မှပြောတင်ပါသလဲ
ตัวรู้พลากีเรียวงดีไอ้เจ้าวัวมาบ่าวเวนี่เด้จ่ายดาวยานี่บ่าวเวนี่เด้ดูดีแต่เมื่อตามุสี่เดือนสั่นเนี่ยทุกที่สองเดือนดูเรื่องล่าสุดเราไปจนรู้ถ้าก้าถ้าก้าไม่ก็ทุ่มมาพี่ไปเออที่ยี่เนี่ยปัตตาบีออกมาบ่าวเวนี่เด้ดูเรื่องกูปกุยยาตัวละก็ แล้วถ้าชาติเราดีดูสิไอ้พวกสิ่งนี้ง่ายๆไปตัวละก็เชิงชาวมูลีสิวะเนี่ยดีเชิงชาวมูลีดีแสดงเลยพี่บอกนี่วะแล้วที่ที่พังกันทายเลยเจ้าบอกเลยเดี๋ยวมาก้าวไปเนี่ยคุณดีจะไม่ได้มุ่งประสงค์ให้กรมตีมาบ่าวเวนี่เลยเอาพวกเวนี่เอาแต่ชุดเดี๋ยวมีบ่าวเวนายไม่แม่นับเวียนี่บ่าวเวนี่เลยดูดีก้าซ่าเชิงชาวเขียนมูลีสิวะตัวเราไม่รู้เวสิ่งนี้เป็นสิ่งที่เราดี ดีกิจสาบออกมาจ้ะเนี่ยตามมุยาวก็จะนั่งรู้สักเดียวมาสามารถตามมาพิจารณ์เออจะนั่งรู้ดีกิจสาบอ่ะไม่ไล่รู้เลยไม่ยาวเลยเลชอไล่รู้เลยไม่ยาวออกนะเนาะเออจะนั่งรู้เออช่วงนี้เนี่ยพี่วัยเนาะทั้งว่าเชื่อเสียงเอาไปมาพิจารณ์เกี่ยนะที่บ้านช่องเฮียเขียนดีเลชีดีได้ไม่ปิดตัวไว้เนี่ยป้องตลาดต้องเจอจอจาร์เรที่ เนี่ยน่าเรื่องดูเรียนเนี่ยน่าดูอาจารย์แต่ดูมีอาจารย์รู้อายุยังไงเงี้ยจ้าสี่ยังไงเงี้ยจ้าตัวอันนี้เราจะรู้รู้เพื่อสิอันนี้เราไม่เรื่องดูเรียนแต่ก็เป็นไปเกี่ยวกับมุตุรุ่ยองคุลุยาวลูกชายลูกบีโรมาชองคุลุยาวลูกบีเกจารามาขอบคุณละเราคุยเรื่องสิมาเลยดิมเราเนี่ยสัตย์ฮัลโหลเราเนี่ยสัตย์ตรงไหนมาเลยจะรู้ที่รู้ไหมสัตย์บีโร แล้วฉันน่ะรู้รู้ยาวอุดรกูเว้ยรู้ไปมาแล้วเชื่อต่อมาเนี่ยบ้ามาเราทูดามะทูมันลาบ้าอุ้ยสิเชื่อเข้มมาเลยที่รู้สิ่งเกี่ยวกับเว้ยเชื่อเข้มมาดีที่รู้รู้เตะใจก็เล่ารู้บ้าอย่าชิดแต่บ้ามาเสียนายเนี่ยเสียนายเนี่ยหามีอะไรไม่ชิดรู้เชื่อวงอะไรมีอะไรรู้แต่เนี่ยดามุจจังวะมีอะไรรู้หลาดูเลยที่รู้กิจสามิวเชื่อหลานนายมันลาที่รู้เว้ยมีอะไรรู้เนี่ยมันลาสุราโรจันรู้เลยสองจีบีโรมามีคนทูดามะเจ้าสุบะ โอเคอ่ะคุณส่วนใหญ่ดามีเดียเรื่องมีเดียเรื่องไม่มีคนไปเรื่องแค่ยาวไปบ่เปล่าแต่ส่วนมีเดียเรื่องไม่แน่แค่มาส่วนใหญ่จะรู้นี่เนี่ยมุ่ยไม่ได้อะไรแต่ไปเชื่อมีเดียเรื่องเขาไปเชื่อมีเดียอะไรเยอะเขาไปเชื่อมีเดียอะไรเจ้าจะรู้นี่เนี่ยดาตุรุ่มมีเดียมีกงโก้เปลี่ยนไปเรื่องแต่เปลี่ยนเลยไปเรื่องมีทาราพิบาร์เลยเพราะมาอุตส่าห์ไม่เข้าแต่เดี๋ยวเราตีเอาไปเลยแต่ไม่เข้าแต่เดี๋ยวเราไม่ทาราก็ไอ้
CDN CDN တရားမျှတမှုဖော်ဆောင်ရေးကော်မတီကိုမေးမြန်းထားတာဖြစ်ပါတယ်။အဲ့ပေါ်မှာဆိုရင်သူသိချင်တဲ့မိကွန်ကကြတော့ဘယ်လိုရလဒ်တွေထွက်ပေါ်ခဲ့လဲဆိုတာကိုမေးထားတာဖြစ်ပါတယ်။အဲ့မှာဆိုရင် Captain Zero ကအပြန်လည်းဖြေချထားတာကိုကျွန်တော်တို့နားထောင်ရမှာဖြစ်ပါတယ်။အာကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါ NGO ကဒါတာဝန်ရှိသူတွေရောနောက်ထပ်ဒီ KIA ဘက်ကချုပ်သူတွေနေပါဘောနော်ဒါကျွန်တော်တို့တွေ့ဆုံဆွေးနွေးခဲ့တာရှိ။အာဒီကနေ့ပတ်သက်ပြီးတော့ဘယ်လိုမျိုးရလဒ်တွေရခဲ့လဲဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘောနော်ဒါကဒူတဖန်ရဲ့ဒါပြောစကားကိုဒါတို့အနေနဲ့အကြောင်းရင်ဒီကြပြေရှင်းပေးရမယ်အဖွဲ့ကြီးတွေလည်းဖြစ်တဲ့တော့ဗောနော်ဒါကျွန်တော်တို့ပြောတဲ့စကားကိုလည်းဒါကျွန်တော်ကဟိုအတည်ယူလို့မရဘူးဗောနော်ဒါကျွန်တော်တို့ပြောတဲ့စကားရင်ဒါဒီဘက်ဖန်ဆက်ဘက်ကဒါပြန်ပြီးတော့ထုတ်ပြန်ပေးထားတယ်ဒီတက်တီအချက်လက်တွေနောက်ပြီးတို့ရွှေဆွဲချက်တွေဗောနော်ဒီနှစ်ခုကိုဒါချိန်ညှိပြီးမှဒါတို့အနေနဲ့ကဒီဖြစ်စဉ်ကိုဗောနော်ဒါအမှုမှန်ဒါပေါ်ပေါက်တို့ဝင်ပြီးတော့ကြည့်နေတဲ့သဘောပဲရှိပါသေးတယ်လက်ရှိမှာတော့ဒါမှကျွန်တော်တို့ကလိုချင်တာကတို့ဝင်ပြီးတော့ဗောနော်ဒီကိစ္စတစ်ခုမှဂျားရင်းကနေပြီးတော့ဘယ်လိုပြောမလဲဟိုတမတမရှိရှိပေါ့နော်တမတမရှိရှိကြားထဲကနေပြတရားစီရင်နဲ့ရုံးတစ်ခုနဲ့ဒါသူတို့အနေနဲ့ဝင်ပြီးတော့ကိုင်းမုတ်တက်တာကျွန်တော်တို့ကတောင်းဆိုထားတာပေါ့နော်ဒါတို့ပြိမဲ့လက်ရှိမှာတော့သူတို့အနေနဲ့ဒီလိုမျိုးထိတော့ဒါလုံဆောင်နေမရှိသေးဘူးပေါ့နော်ညာမရှိသေးဘူးဒီကနေ့ပတ်သက်ပြီးတော့သူတို့အနေနဲ့ဟိုစုံစမ်းနေတာဒီစစ်ဆေးနေတာဒီနောက်ပြီးတော့ဒီအကြောင်းရာပေါ်ပတ်သက်ပြီးတော့သူတို့လိုက်ပြီးတော့ဒီတတိယအချက်လက်ပေါ့နော်တတိယအချက်လက်ဒီလိုက်ပြီးတော့စုဆောင်ရှာဖွေတာလေဒါမျိုးတွေသူလုပ်နေပါတယ်ဘယ်သူမှန်းလဲဘယ်သူမှားလဲပုံမူတည်ပြီးတော့မှသူတို့အနေနဲ့ဝင်ပါဖို့ဆုံးဖြတ်တာပုံရတယ်ပေါ့နော်ကျွန်တော်တို့မြင်ပါတော့ဟိုဒီဟာအကြောင်းမလို့ကြာတာကျွန်တော်တို့ကအခုလိုမျိုးဒါပြည်သူရှေ့ဟိုဒါမီဒီယာအနေနဲ့ထွက်ပြီးတော့ပြောကြတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဟိုဒီကိစ္စတစ်ခုကဘယ်သူမှန်းလဲမှားလဲအပေါ်မှာဒါမူတည်နေပေါ့နော်လက်ရှိမှာဒါကျွန်တော်တို့ကဟိုကိုဆိုင်ကောင်ကလုံးဆုံးမှန်းတယ်ဆိုပြီးတော့သူ့ဘက်ကဝင်ရက်ပြီးတော့ဒီကိစ္စကိုပန်ဆက်ကိုအပြစ်ဖို့နေတာမျိုးလုံးဝမဟုတ်ဘူး။ဒါဒီကနေ့ပတ်သက်ပြီးတော့
ပြောချင်တာကဒီကိစ္စကပန်ဆက်လည်းမှန်ကောင်းမှန်လိမ့်မယ်ကိုဆိုင်ကောင်လည်းမှန်ကောင်းမှန်လိမ့်မယ်သူတို့ဘယ်သူမှန်နဲ့မှားတယ်ပေါ့ဒါကျွန်တော်အနေနဲ့လုံးဝဟိုမှတ်ချက်ပြုထားတာလုံးဝမရှိဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့မှန်သည်ဖြစ်သည်မှားသည်ဖြစ်စေဈာတိုင်းကနေပြီးတော့တမာတမန်ရှိရှိပြောမလားဒီအမှုကိစ္စကိုဝင်လင်းမြင်သာမှုဖြစ်အောင်ဝင်ပြီးတော့ကန်တွယ်စေခြင်းတဲ့သဘောပဲဒါကျွန်တော်တို့ကတောင်းဆိုထားတာဖြစ်ပါတယ်။ဒါတရားနဲ့ပတ်သက်ပြီးတော့သူတို့အနေနဲ့လည်းဒါကိုနားလည်မှုတစုံတရာလွဲမှားနေသလားဆိုတော့ဒါကျွန်တော်တို့ပြန်ပြီးတော့မေးရအောင်ပေါ့နော်။ဟိုလက်ရှိမှာကတော့ဟိုပြောရမယ်ဆိုဒီကိစ္စကိုသူတို့အနေနဲ့ဆက်ပြီးတော့ဆောင်ရွက်နေတယ်လို့ကျွန်တော်တို့ကြားသိထားတယ်။ဒါသူ့ပဲမယ်။အားရစရာအခြေအနေမျိုးတော့မဟုတ်သေးဘူးပေါ့နော်။ဟုတ်ကဲ့ပါ Not have made out that to God or the not have made out to God or the name of Pyro Bau, you know, media home hole that to name better hard to judge your Matiba. I mean, make on God or CDN a part as we have been set up for Mazui. The diameter of course, I call Matiga, CDN, a Yashi net. The set to a person moody, she lasts will be made out of paper. She is on your blue yellow, the blue PD, Trella Kelly, so that would made out of paper. အိမ်မှာဆိုရင်သူကဆက်ဆက်ပြီးမိထားတာကအဲ့လိုမျိုးအပေါ်မှာဆိုရင်တရားမျှတမှုဖော်ဆောင်ရေးကော်မတီအနေနဲ့ဒီဘူဂျီဆိုက်ကိုရဲ့အခြေအနေဘယ်လိုရှိလဲနောက်ပြီးတော့ဟိုဘယ်ဖွဲ့စည်းတွေကဒီပေါ်မှာတာဝန်ရှိတယ်လို့ပြောလို့ရလဲဆိုပြီးတော့သူမိထားတာဖြစ်ပါတယ်ခင်ဗျဒီမိကုန်းကိုကြတော့ဘူဂျီညီတူတာအနေနဲ့ပြန်လည်ဖြေချထားတာဖြစ်ပါတယ်ခင်ဗျဟိုနောက်ဆုံးမိကုန်းကပဲကျွန်တော်ဖြေချင်ပါတယ်တကယ်တော့ဒီပန်ဆက်က energy ရဲ့လောက်ခံမဟုတ်ဘူးเนาะဒါကြောင့်မလို့ဒါ NUG အနေနဲ့ကလည်းသူတို့ရဲ့မူရမှာတိုက်ရိုက်ကင်တွယ်လို့မရဘူးအလားတူပဲ KI ရဲ့လောက်ခံလည်းမဟုတ်ဘူးเนาะဒီအတွက်ကြောင့်မလို့ဒီတိုက်ရိုက်ကင်တွယ်ဖို့ခက်တယ်နောက်တစ်ခုကကျွန်တော်တို့ဒီကိစ္စမှာပေါ့เนาะဒါ KIA ကနေပြီးတော့မအောက်ခြေအဆင့်ပုံမူးတွေပါပေါင်ပတ်သက်နေတာမျိုးရှိပါတယ်ဆိုတော့အဲ့ဒီအတွက်ကြောင့်မလို့သူတို့ဘက်မှာလုံးတရားဝင်ကင်တွယ်ဖို့တရားဝင်ထုတ်ဖို့ပြောဖို့အခက်အခဲရှိနေရောလည်းကျွန်တော်တို့သိရပါတယ်ဒါကြောင့်မို့လို့လေဒီနေမီထဲမှာဖန်ခံထားရတဲ့သူတရားအပေါ်မှာတုတ်ပြန်မှုနှောက်နှေးနေတာဖြစ်ပါတယ်။ဆိုတော့လက်ရှိအနေထားမှာတော့ဒီကိစ္စမှာတော့ဒီ NUG တာဝန်အရှိဆုံးဆိုတာကတော့ကျွန်တော်တို့ကပြောဖို့ရခက်တယ်။ဘာကြောင့်လဲဆိုတော့ဟို NUG အနေနဲ့ဒီသူဒီဒါဥဆောင်အစိုးရအနေနဲ့တာဝန်ရှိတော်လဲသူ့အောက်ကအဖွဲ့မဟုတ်ဘူး။ဒီအတွက်ကြောင့်မို့လို့ဟိုအဓိကအနေနဲ့ဟိုတစ်ဖက်မှာတစ်ဖက်ကဒီဖန်ဆီးထားတဲ့အဖွဲ့ကလည်းတရားဥပဒေကိုလိုက်နာတဲ့အဖွဲ့မဟုတ်ဘူးဆိုရင်သူ့အနေနဲ့ကတော့ပူပေါင်းဆောင်ရွက်ရတာညှိနှိုင်းရတာခက်ခဲပါလိမ့်မယ်။နောက်တစ်ခုကတော့ခုနဒီ KIA နဲ့ပတ်သက်တာပေါ့နော်။ KIA နဲ့ပတ်သက်တဲ့အခါမှာလည်းဒီအောက်ခြေအဆင့်ပုံမှုတွေတအုပ်ထပ်ပို့ပြီးတော့မှတခြားသောကိစ္စတွေနဲ့ပတ်ဝန်းပတ်သက်နေတာရှိပါတယ်။ဒီလိုကြောင့်မို့သူတို့ကိုယ်တိုင်ကလည်းဒီကောင်ကိုဒါကိုဖုံးကွယ်ထားတာနောက်တစ်ခါဒီဖြစ်စဉ်ကိုလိမ့်လေတင်ပြတဲ့ဟာတွေလည်းရှိနေပါတယ်။အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒါလောက်ထိလဲကြံ့ကြာနေရတာဖြစ်ပြီပေါ့နော်ဆိုတော့နောက်ဒီတရားခံနေတဲ့ပေါ့နော်ဆွဆွဲခံထားရတဲ့သူတွေနဲ့ပတ်သက်တဲ့နောက်ဆုံးအခြေအနေကတော့ကျွန်တော်တို့ဘာမှသိထားခြင်းမရှိပါဘူးအဲ့တော့လက်ရှိချိန်ထိကြံ့ကြာမှရှိနေသလားနောက်ဘယ်နေရာမှာရှိနေတယ်လဲဆိုတာဆာကျွန်တော်တို့ဘာမှသိထားခြင်းတော့မရှိပါဘူးဒီတစ်ခါတော့ဒါကျွန်တော်ရဲ့မိကောဖြစ်ပါတယ်ဓာတ်ရိုက်ပြောထားတဲ့အတန်ဖိုင်ကိုပဲကျွန်တော်အနေနဲ့ဒါလိုက်ထည့်ပြီးတော့ပေါ့တင်ပြပေးလိုက်ပါတယ်ခင်ဗျနောက်ထပ်ကျွန်တော်မီဒီယာတစ်ခုကိုထပ်ပြီးတော့ဖိတ်ခေါ်လိုပါတယ်။အဲဒီကအစင်းတိုင်းကျွန်တော်ဖိတ်ခေါ်လိုက်ပါမယ်နော်ဆရာဟုတ်ကဲ့။ဆရာကိုနေ frontline voice ဆရာမေကိုမီမြန်ပြီးပို့အတွက်ကျွန်တော်ဖိတ်ခေါ်ပါတယ်ဆရာဟုတ်ကဲ့။ဟုတ်ကဲ့ပါခင်ဗျာကျွန်တော်အတန်ကြားရလားမသိဘူးခင်ဗျာ။ဟုတ်ကဲ့ကြားပါတယ်ဆရာဟုတ်ကဲ့။ဟုတ်ကဲ့ဆရာမဟုတ်ပါဘူးခင်ဗျာဟုတ်ကဲ့။ပိုတိညီတူတာတို့လည်းဖြေထားတယ်ပေါ့ဗျာဒီမီဒီယာတွေမှာပေါ့နော်။ဒီဘုံမှု cycle ကိစ္စနဲ့မိုးချိုးပြောက်ကြားတက်ဖွဲ့နဲ့ဒီဘူးပေါ့နော်လောလောဆယ်တော့ WAF ပေါ့နော်အခြေတော့မခေါ်တော့ပါဘူးသူရတက်ဖွဲ့က online ပေါ်မှာတွေးဆုပ်ဆွေးနွေးခဲ့တယ်လို့ကျွန်တော်တို့သိရတယ်ပေါ့အဲ့လိုတွေးဆုပ်တဲ့အပေါ်မှာလည်းဒါဘယ်ဖွဲ့တွေဘသူတွေပါလဲဆိုတာပြောပြပေးလို့ရပါလားခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဒါကတော့ဟိုပေါ့နော်ဒီဟိုသူတို့အမြင်ပြင်အဖွဲ့တွေနဲ့အဲသူတက်ဆိုင်အဖွဲ့တွေနဲ့ထိတွေ့လို့ဆောင်မျိုးဖြစ်ပါတယ်ဒီဟာလည်းသူတို့တက်ဆိုင်အမြင်ပြင်အဖွဲ့ကလည်းသူတို့အထုတ်ဖို့ပြောဆိုတာရှိပါတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဒီဟာနဲ့ကတော့ကျွန်တော်တို့ကတော့ဒီတရားမျက်နှာဒီစီရန်ရေးကူတည်ပြီးတော့တရားမျက်နှာတောင်းဆိုနေတဲ့အဖွဲ့ပဲဖြစ်ပါတယ်အဲကျတော့ဒီတက်ဆိုင်အမြင်ပြင်အဖွဲ့တွေနဲ့ဟိုထက်ရက်တက်ဆိုင်နဲ့ကိစ္စတွေဆိုရင်တော့ဆရာတို့ဒီမြင်ပြင်အဖွဲ့တွေကိုအခြေဆက်ပြီးမေးမြန်းဖို့အတွက်ကျွန်တော်တို့ဟိုပြောကြလို့ပါတယ်ဆရာဟုတ်ကဲ့ဆရာထပ်ပြီးတော့တရားမေးခွန်းကိုရှင်းပါမယ်ဆရာဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ဟုတ်မေးချင်တာကဒီလိုမျိုးဝိုင်းပြီးတော့ဒါပြောဆိုတိုက်တွန်းလို့မရဘူးဆိုရင်နောက်ထပ်ဘယ်လိုလမ်းဘယ်လိုနည်းလမ်းမျိုးတွေနဲ့
lo lo yana umle sura ajam piu pezi che bare kya okay ba da ba ba kya okay ba sia okay e da le chano nene ho phie cha chin ne bo na di le chi to lan yi ma le chi phie phet ni de pyatana yi cha ma pa won pyatana ni de apwe ri bi di di sit ana chmin aun nai go san chin to lan ni de apwe ri bi phet de a long wa di taya ma mya ta mu go ma lo chin mu taya mya ta mu go do lo lo di to lan yi ma alo pa won ja de apwe ri phet de bo na a cha lo di apwe ri akon long wa le taya mya ta mu ကိုအကျုံကြည်လေးစားမယ်လို့ကျွန်တော်တို့ယုံကြည်တယ်အဲဒါနဲ့ကျွန်တော်တို့ရဲ့အကျုံကြည်ပေါ့နော်အလားတူဒီတော်လိုင်းတက်အစိုးရဖြစ်တဲ့ NUG ဒီနေ့တွေဒါပြည်သူပဲကူပြောင်းလာတဲ့စီရန်ဘူကြီးအကြီးလေးဖြစ်တယ်တော်လိုင်းရဲ့ဒေသအကြီးလေးဖြစ်တယ်ပေါ့နော်ဒီလိုကိစ္စမျိုးတွေမှာမလိုလားတဲ့ပြဿနာတွေမတက်နိုင်ဘူးပဲဖြစ်ဖြစ်အချိန်မီတားစီနိုင်ဘူးပဲဖြစ်ဖြစ်တရားမျှတဲ့ပုံစံပေးရမျိုးဖြစ်ဖြစ်သူ့မှာလည်းဥဆောင်ပအောင်ဖြစ်ချင်းပေးဖို့တာဝန်ရှိတယ်လို့ကျွန်တော်တို့ယုံကြည်တယ်ဒီအတွက်လည်းကျွန်တော်တို့သူတို့ကိုတ
ဒီဆရာကကျွန်တော်တော်လာနေတဲ့အဖွဲ့တွေဖြစ်တယ်ပေါ့နော်အဲ့ကျတော့သူရဲ့ခိုင်မာအကောင့်နဲ့အဲခုံတိတ်ကြိုက်တဲ့ကြည့်တဲ့ခါမှာသူလည်းတရားမျှတမှုကိုအဖို့ဆောင်ပေးနိုင်မယ်လို့ကျွန်တော်တို့ယုံကြည်တယ်အဲဒီလိုမျိုးရလကူရလိုက်မယ်လို့လည်းကျွန်တော်တို့မျှော်လင့်နေပေါ့နော်မျှော်လင့်နေတို့တော့ဟိုဒီလိုမျိုးဟိုဟိုဟိုတရားမျှတာတဲ့အနေအထားတစ်ခုကိုအဖို့ဆောင်ဟိုပေးမှုဟိုမချိလာခဲ
ောင်းကြည့်လာမှာပေါ့နော်အဲဒီအနေထားတော့ကျွန်တော်တို့လည်းမလူလားပါဘူးကျွန်တော်တို့ယုံကြည်ပါတယ်တရားမျှတတွေရလည်းဟိုဖော်ဆောင်ပေးနိုင်မယ်လို့တော့ကျွန်တော်တို့ယုံကြည်ထားတာရှိပါတယ်အဲဒါနဲ့ပတ်သက်ပြီးတော့ဟိုကောင်းသူဝင်ပဲဖြစ်ဖြစ်ဟိုကုကောင်းသူဝင်ဖြစ်ဖြစ်ဟိုကပတိန်စီလိုပဲဖြစ်ဖြစ်ထပ်ဖြစ်ပြီးတော့ဖြေချပေးနိုင်မလားကုကောင်းသူဝင်ထပ်ဖြစ်ပြီးအနေချင်းဖြေချပေးလို့ရမှာကုကောင်းသူဝင်ဘက်ကတော့လိုင်းအချင်းနေမကောင်းပါလေကပတိန်စီလိုအညီလေးထပ်ဖြစ်ဖြေပေးဖို့ရှိမလားဟုတ်ဟုတ်ကဲ့ကိုရောမရှိတော့ပါဘူးအဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာဟိုအဆင်ပြေမလားမသိခင်ဗျထပ်ဆင့်မေးဖို့ကြည့်အောင်မလားမသိဟုတ်ကဲ့မရှိတော့ပါဘူးခင်ဗျကျေးဇူးတင်ပါတယ်နော်ကျွန်တော်ကျေနပ်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဟုတ်ဟုတ်ကဲ့မိဘနှစ်ခုလုံးပုံမှာတော့ဒါကျွန်တော်အနေနဲ့public ကိုချပြတဲ့နေရာမှာတင်းနေစာရှင်းလင်းပွဲနေရာမှာဖြေဆိုနိုင်တဲ့အပေါ်မှာဒါကျွန်တော်အနေနဲ့လက်ခံကြည့်နိုင်ရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကြည်နေပါတယ်။ဒါဒုတိယပိုင်းအနေနဲ့ဆိုရင်ကျွန်တော်ဒီမှာရက်လိုက်ပါတယ်။တတိယပိုင်းအနေနဲ့ဆိုရင်တော့ကျွန်တော်အနေနဲ့ဒီ WOFF ဆိုပြီးတော့အခုအဖွဲ့ကိုကျွန်တော်အနေနဲ့ twin team မြင်နိုင်အောင်ဆိုပြီးမိကုန်းလေးကိုဒါမင်းများလာတာဖြစ်ပါတယ်။ဒီအတွက်လည်းဒီကြိုတင်ကြီးနိုင်ချိန်ဆခဲ့ပေမဲ့ဒီကြားထဲမှာတင်းနေစာရှင်းလင်းပွဲပေါ်လာတဲ့အတွက်ကြောင့်ပုံမှန်ကောင်းမွန်တဲ့မိကုန်းအဖြစ်အဲ့အတွက်လည်းဆက်လက်ပြီးတော့စောင့်ကြည့်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။